မင်္ဂလာပါခင်ဗျာအခုနှစ်ထောင်နှစ်ဆက်သုံးခုနှစ်ကြံပြီးတဲ့အချိန်မှာမြန်မာနိုင်ငံမှာလျှက်စစ်မီးကပိုးပြီးတော့ခက်ခဲလာပါတယ်အရင်လေးနာရီလာလေးနာရီပြက်ကနေပြီးတော့အခုလာခြင်းတဲ့အချိန်လာခြင်းတဲ့အချိန်ပြက်ဖြစ်နေပါတယ်မြို့ပေါ်မှာတော့ဆိုလာပြားတွေကတိတ်စိတ်မချလို့အခုဘက်ထရီနဲ့အားလေးနာရီလာတဲ့အချိန်အားသွင်းလိုက်လေးနာရီပြက်သွားတဲ့အချိန်ဘက်ထရီကိုသုံးပြီးတော့ပြန်ပြီးတော့ convert inverter သုံးပြီးတော့ပြန် AC 220 တက်ထုတ်ပြီးတော့လုပ်လိုက်နေအဲ့လိုပဲဘက်ထရီအားကိုပြီးတော့သုံးကြပါတယ်ဆိုလာကိုမသုံးကြပါဘူးတောတွေမှာတော့ဆိုလာပဲသုံးကြရတာပေါ့ဒီကြောင့်ဒီဘက်ထရီတွေကို 12V inverter ဒါ inverter ကိုသူကဓာတ်ပုံလေးတွေဖြစ်ပါတယ်သူက24V 3000W ဆိုတော့2 3kW inverter တွေပေါ့အဲ့သူရဲ့ capacity က27V ချာချာနဲ့ဘက်ထရီတွေကိုအားသွင်းပါတယ်ဒါတရုတ်ဖြစ်တဲ့ဘက်ထရီအဲ 100 AH လေးလုံးနဲ့ အတော်လေးဟန်ကြပါတယ်ဒါကတော့ပတ်စံတက်နိုင်တဲ့လူတွေအတွက်ပေါ့ပတ်စံမတက်နိုင်တဲ့ကျွန်တော်တို့လူမျိုးတွေကြတော့ဒီလိုမျိုးဘက်ထရီလေးနှစ်သောင်းခွဲထန်လေးနဲ့ပဲဝိုင်ဖိုင်တွေတယ်လီဖုန်းတွေကိုအားချာဂျင်လုပ်သုံးပြီးတော့သုံးရပါတယ်ဒီအဲ့ဒီဘက်ထရီလေးကတော့နှစ်သောင်းခွဲတန်ပါတယ်အခုလိုပဲချင်းရိုက်တန်အစားလက်စစ်အားသွင်းတဲ့နီးလုံးနောက် Wi-Fi အသက်30လောက်အကုန်ခံပြီးတော့ပဲအားသွင်းတဲ့လုပ်ငန်းတွေလုပ်ရပါတယ်အခုကမီးရလဲ၄နာရီလာလိုက်၄နာရီပြက်လိုက်ကနေပြီးတော့အခုကပို့ပြီးတော့ဆိုးလာပါတယ်တကြံပြီးတဲ့အချိန်နေရာလဲပူဒါတော့ညကြတော့လဲမီးလင်းရမယ်ဆိုတော့ဒီလိုမီးလင်းတဲ့မီးသီးလေးတွေတလုံးကိုအဲ6000 1000ကျွဲအဲ့ဒါနဲ့ဝယ်ရပါတယ်ချင်းကလည်းကြိုက်တော့ချင်းရိုက်တန်1000ကိုလည်း1000နဲ့ဝယ်ရပါတယ်အဲ့ဘက်ထရီအားသွင်းတဲ့ပါ
ตะตองนูน่ะตองนูရှိတဲ့ဟာလေးတွေကလည်းတခုကိုကြက်နှစ်တောင်းကနေပြီးတော့၄တောင်း၅တောင်းအထိပေးရတဲ့အတွက်ဒါလည်းအတူတွေကလည်းရှိသေးတယ်ဆိုတော့ကျွန်တော်တို့သိအားကိုလို့လည်းမရပါဘူးဒီလိုနှစ်တောင်းခွဲတန်ဘက်ထရီလေးအဲအသေးလေးဝယ်ပြီးတော့သုံးမယ်ဆိုရင်လည်းအဲ့ဘက်ထရီကလည်းအတူတွေသတိထားပါတယ်ဒါပေမဲ့နှစ်တောင်းခွဲပဲဆိုတော့မဆိုးပါဘူးဘက်ထရီနဲ့ပဲ လက်စီမိမလာတဲ့အချိန်မှာဖုန်းတွေကိုချက်ရှင်လုပ်အဲချက်လုပ်တဲ့ဒက်တာလေးကလည်း၃တောင်500ပေးရပါတယ်တချို့တွေကလည်းတိတ်အပူဒဏ်မခံရင်တော့ဘက်ထရီအားသုံးတဲ့ပန်ကာတွေကို၃နေကြရပါတယ်ဘက်ထရီအားသုံးပန်ကာတစ်ခုကလည်း၁ယောက်စာလေးကိုတော့၂တောင်းခွဲဆိုပြီးတော့လုပ်ကြတယ်မိလာတဲ့အချိန်မှာအဲဒီဘက်ထရီပန်ကာလေးတွေကိုအားသွင်းပြီးတော့အားသွင်းတဲ့အချိန်မှာလည်းဒီချာချာလေးတွေပေါ့အင်ဗာတာချာချာလ
ကျွန်တော်တို့ကတော့ဒီအင်ဗတ်တာတွေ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 ကတော့ဒီအင်ဗ
တလုံးကိုတော်တော်ဈေးကြီးတယ်ဒီစနစ်တမ်တစ်ခုကိုသင်50နှစ်သိန်းလားသိန်း60လောက်သူကပေးပြီးတော့အင်စတောလုပ်ချင်တယ်ဆိုရင်လဲမဆိုးပါဘူးအဲဒီနေ့ကိုကျွန်တော်ရဲ့မိတ်ဆွေဆိုရင်ဒီနေ့ကိုဓာတ်စီဖို့တိတ်နှစ်တောင်းလောက်ကုန်နေရတယ်တလားနှစ်လားကျတော့မခံနိုင်တော့ဘူးဖြစ်တော့အဲ့ဒါပတ်စံကိုရအောင်ရှာပြီးသိန်း50ရှာပြီးတော့ဒါရတက်လိုက်တဲ့ခါကျတော့မှအခုဟာဆူညံတန်လဲပျောက်သွားတယ်အဲ
ရစီပစ္စည်းရောင်းတဲ့လူငယ်ဆိုင်လေးတစ်ခုမေးကြည့်တော့အခုကျွန်တော်တို့ပသိမ်မြို့မှာဆိုရင်ဘက်ထရီထွက်ဖို့နဲ့ကြည့်တဲ့တယ်လီဗီရှင်တွေလည်းပေါ်နေတော့အဲ့လိုနောက်ဆိုရင်ရန်ကုန်မှာလည်းဘက်ထရီနဲ့ကြည့်တဲ့ဒီဗီတွေပေါ်လာနိုင်တယ်ဆိုပြောတယ်ဒီအတိုင်းသာအခြေအနေဆက်ဆိုးနေမို့လို့တိုးတော်များလည်းအခြေအနေကတော့ဆက်ဆိုးမှာမဟုတ်ပါဘူးကျွန်တော်တို့ကတော့အကောင်းမြင်တဲ့လူတွေ
Pobiro kaun lazire, majagin, lumyong melube, myolimare.